ဒီဇင်ဘာလအမိအသင်းကိုအကောင်းဆုံးပြန်လည်တိဆောက်သွားမယ်လို့ဆိုလာတဲ့မြန်မာအသင်းရဲ့အသင်းကောင်းဆောင်မောင်မောင်လွင်ရဲ့အကြောင်းကိုတင်ဆက်ပေးကြပါမယ်။အခုအောက်တိုဘာလအတွက်ရှင်ပြိုင်ကစားခဲ့တဲ့နိုင်ငံတကာခြေစမ်းပွဲစဉ်လေးမှာတရီးလင်ကအသင်းကိုတပွဲနိုင်တပွဲသေးတာကစားနိုင်ခဲ့တဲ့မြန်မာအသင်းအနေနဲ့လာမယ့်ဒီဇင်ဘာလအမိအသင်းကိုအကောင်းဆုံးပြန်လည်တိဆောက်သွားရမှာဖြစ်တယ်လို့မြန်မာအသင်းရဲ့အသင်းကောင်းဆောင်မောင်မောင်လွင်ကတော့ဖြေကြားခဲ့ပါတယ်။မြန်မာအသင်းရဲ့အသင်းကောင်းဆောင်ဖြစ်တဲ့မောင်မောင်လွင်ကတော့အောက်တိုဘာလ23ရက်နေ့ညပိုင်းကတေးလင်ကအသင်းကိုတေးရတာကစားနိုင်ခဲ့တဲ့ပွဲစဉ်အပြီးမှာမီဒီယာတွေကိုအခုလိုဖြေကြားခဲ့တာဖြစ်ပါတယ်။ကျွန်တော်တို့ကစားသမားတွေကဟိုဒီအသင်းကိုရှုံးလို့မရဘူးသာသိတယ်ကွာ။ဒီအသင်းကိုရှုံးရင်ကျွန်တော်တို့မှအများကြီးပြဿနာရှိ။အခုတေးကြတော့ရှုံးသလိုပဲကျွန်တော်တို့အတွက်ပေါ့နော်။ကျွန်တော်တို့အတွက်ကျွန်တော်ခင်ရတေးသင်းကိုတေးကြလည်းရှုံးသလိုပဲ။ဒါကတော့ကျွန်တော်တို့ဒီထက်ပိုပြီးတော့အယုံဆိုင်ဖို့လိုတာပေါ့နော်။ပြီးတော့ training မှာလည်းဒီထက်ပိုပြီးလေ့ကျင့်မှုလိုတယ်လို့တော့ကျွန်တော်မြင်တယ်ပေါ့။ကျွန်တော်တဝူးတယောက်တည်းမဟုတ်ကျွန်တော်အသင်းလိုက်ဒီတော့ပို့ပြီးတော့အာရုံစားရမယ်ဒီတော့ပို့ပြီးတော့လေ့ကျင့်မှုတွေပို့လုပ်ရမယ်ပေါ့ကျွန်တော်ပထမအင်တာဗျူးမှာပြောတယ်ပေါ့ကျွန်တော်မြန်မာနီးပြဖြစ်တော့ကျွန်တော်ပွင့်လင်းပြောဆိုဆက်ဆံလို့ရတယ်ပွင့်လင်းဆိုကစားကွက်နဲ့ပတ်သက်ပြီးတော့ကျွန်တော်ပြောဆိုဆက်ဆံလို့ရတယ်ပေါ့နော်နိုင်ငံသားနီးပြရတော့ကိုလည်းဟိုအရင်မတိုက်တော့နိုင်ငံသားဟိုအင်္ဂလိပ်လိုပြောရင်တခါတလေကျရင်စကားလုံးတွေကလွဲတာတွေပါရှိရတယ်နော်အဲ့ဒါကြတော့အဆင်မပြေဘူးမြန်မာနိုင်ငံသားနီးပြရင်ဆိုကျွန်တော်ပွင့်လင်းကစားကွက်တွေပါဆွေးနွေးတိုင်ပြရတယ်တိတ်ပြီးတော့ဟိုဒူရီတူမရှိပါဘူးဟိုဟိုကဟိုဦးမျိုးကလည်းနီးပြအောင်တယောက်တွေကဟိုအပွင့်လင်းဆိုနာမည်နဲ့ကစားလို့မရတော့ဘူးနော်ဒီကကွင်းထဲမှာလှုပ်လှုပ်မှလေနော်။ဟိုရွှေခေတ်ကလူတွေလှုပ်လို့အာရွှေရမယ်ရွှေရမယ်။ဒါကြီးကမဟုတ်ဘူးလေနော်။တဘာဝမကြောက်။တကယ်လှုပ်လှုပ်မှတကယ်လှုပ်လှုပ်မှလေကျွန်တော်ပလေယာတယ်။ဒီနီးပြရင်အကုန်လူတွေကပူးပေါင်းဆောင်ရပြီးလုံးမှဟိုလိုချင်တဲ့ပန်းနိုင်ကိုရောက်မှလေနော်။အဲ့တော့ကျွန်တော်ဒါတွေကအတိတ်မှကြံခဲ့ပြီ။ကျွန်တော်ရှေ့ဆက်မဲ့အနာဟိုအနာကမှပဲကျွန်တော်ကြိုးစားမယ်။ကျွန်တော်တို့ဘယ်လောက်ထိသွားနိုင်လဲဘယ်လောက်ပဲဟိုအခုချိန်မှာတော့တောက်ကတ်ထားတယ်ရင်မညက်လေးရှိတိုင်မွေးကစားရဆိုတော့အကုန်လုံးကတော့ပွဲကစားတဲ့လူကပို့ပြီးတော့နိုင်ငင်လာပဲလေနော်အားပေးရပိတ်ရလည်းနိုင်ငင်တယ်ကျွန်တော်တို့ဆိုပို့တော်နိုင်ငင်လာပေါ့ဘာဖြစ်လို့ကျွန်တော်တို့ကဝင်းထဲမှာကိုယ်တိုင်ကစားနေရတာနော်ဒီနေ့ရလက်တော့ကျွန်တော်လည်းမကျင်တော့ပရိသတ်လည်းကျင်နေမှာမဟုတ်ပါဘူးပရိသတ်လည်းအားမလို့အားမရဖြစ်နေမှာတော့မှန်ပဲကျွန်တော်လည်းအားမလို့အားမရဖြစ်တယ်အဲ့တော့ကျွန်တော်တို့တွေနောက်ကစားမဲ့ဟိုဖီဘာအတင်းမှာပေါ့နော်ဟိုကျွန်တော်တို့ဒီထက်ပို့ပြီးကောင်းအောင်ကျွန်တော်ပြင်ဆင်မယ်လိုအပ်တာတွေပြင်ဆင်ပြီးတော့မှကျွန်တော်ပြိတ္တလိုချင်နိုင်မွေးရအောင်ကျွန်တော်တို့ကြိုးစားပြပါမယ်ဟုတ်